အားလုံးမင်္ဂလာပါထန်တလန်ကိုစစ်ကောင်စီတပ်တွေထိုးဖောက်ဝင်ရောက်နိုင်မှုမဖြစ်နိုင်ဘူးဆိုတဲ့သတင်းနဲ့အတူချင်းပြည်နယ်မှာယခုလက်ရှိစစ်ရေးအခြေအနေနဲ့ပတ်သက်ပြီး CNA ပြောရေးဆိုခွင့်ရှိသူစလိုင်းထက်နီနဲ့လူတုတွေဦးမှဆက်သွယ်မေးမြန်းထားတာတွေကိုပြန်လည်တင်ဆက်ပေးချင်ပါတယ်။ထူးခြားတဲ့သတင်းတွေအပြင်ဗဟုသုတဖြစ်ဖွယ်သတင်းများကိုပါအမြဲတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ Channel လေးကိုအရင်ဆုံး Subscribe လုပ်ထားဖို့တောင်းဆိုပါတယ်။ဟာခါနဲ့ထန်တလန်ကြားမှာမေလ29ရက်နေ့ကစပြီးချင်းမျိုးသားတမတော် CNA ဒေတာခန့်ချင်းကာကွယ်ရေးတပ် CDF တပ်ဖွဲ့တွေပါဝင်တဲ့ချင်းပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေဖြစ်ပွားနေတာပါတိုက်ပွဲမှာလည်းနှစ်ဖက်လုံးထိခိုက်ကြဆုံးမှုများစွာရှိနေပါတယ်ချင်းပူပေါင်းတပ်တွေအဓိကစိုးမိုးထားတဲ့ CNF CNA ဌာနချုပ်တရှိယာထန်တလန်ကိုစစ်တပ်ကမြေပြင်ကနေထိုးစစ်ဆင်နေတယ်လို့ဟာခါမှလက်နက်ကြီးနဲ့ပစ်ကူပေးတာလေကြောင်းကနေတိုက်ခိုက်တာတွေပါအပြင်းထန်ပြုလုပ်နေတာဖြစ်ပါတယ်တိုက်ပွဲအစပိုင်းရမှာချင်းပူပေါင်းတပ်တွေဘက်ကကြာဆုံးထိခိုက်မှုတွေရှိပေမဲ့အခုခါမှာချင်းပူပေါင်းတပ်ကအင်အားဖြစ်တင်းပြီးတော့တံပြန်ထိုးစစ်ဆင်မှုတွေပြုလုပ်ပါတယ်။ဒါနဲ့ပတ်သက်ပြီး CNA ပြောရေးဆိုခွင့်ရှိသူစလိုင်းထက်နီကဟာခါနဲ့ထန်တလန်ကြားကတိုက်ပွဲအခြေအနေကိုယခုလိုရှင်းပြထားပါတယ်။ဟာခါထန်တလန်ကြားတိုက်ပွဲကတော့စစ်ကောင်စီတွေကဟာခါကနေထန်တလန်ဘက်ကိုမေလ26ရက်နေ့မှာစစ်ကြောင်း2ကြောင်းခွဲပြီးတက်လာတယ်စစ်ကြောင်းတက်မလာခင်မှာ3ရက်က4ကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးနဲ့လမ်းကြောင်းရှင်းတဲ့သဘော3ရက်ဘုံကျဲတိုက်ခိုက်မှုလုပ်တယ်အဲ့ဒါပြီးမှ26ရက်နေ့မှာမြေပြင်ကနေတက်လာတယ်အဲ့ဒီမှာထိတ်တဲ့ရဆိုင်မှုတွေဖြစ်တဲ့အပြင်သူတို့က4ကြောင်းတိုက်ခိုက်မှုကိုနေ့စဉ်ရက်ဆက်လုပ်တာပေါ့အဲ့ဒီမှာကျွန်တော်တို့ဘက်က12ယောက်ကြာတယ်အခုနဲ့ဆိုရင်12ယောက်ကြာသွားတာပေါ့အဓိကကကျွန်တော်တို့ဒဏ်ရာရရဲဘော်တဦးကိုတွားခဲ့တဲ့နေရာမှာသူတို့လက်နက်ကြီးကြည့်ထီးပြီးကြာသွားတာဖြစ်တာပေါ့ကျွန်တော်တို့ဘက်ကလည်းလက်ဖြောင့်ဆက်လိုက်ပါနဲ့ပြစ်တယ်ပြီးတော့ drone နဲ့ကျွန်တော်တို့လည်းအတက်နိုင်ဆုံးတိုက်ခိုက်တာပေါ့အဲ့ဒီမှာသူတို့ဘက်ကဒီနေ့အထိ29ယောက်တောင်ကြတယ်ဆိုတော့စစ်ကြောင်း2ကြောင်းပုံစံမှာစစ်ကြောင်း1ကြောင်းကမြေပြင်မှာစစ်ကောင်စီတပ်ဖွဲ့တွေမရှိတော့ဘူးပေါ့နော်သူတို့ပြန်ဆုတ်သွားသလားကျွန်တော်တို့မသိဘူးကျွန်တော်တို့ဘက်ကတနက်နှစ်လက်နဲ့ကြီးစံရထားတာပေါ့အဲ့ဒါဒီနေ့မနက်စောစောအထိတိုက်ပွဲကရှိနေတာပေါ့ညနေအထိတော့မြေပြင်တရင်ကမလာသေးဘူးအဲ့ဒီအနေထားရှိနေပါတယ်လက်ရှိစစ်ကောင်စီတပ်တွေရဲ့စီးရေးလှုပ်ရှားနေတဲ့ဥတီချက်နဲ့ပတ်သက်ပြီးဆလိုင်းထက်နီကအဓိကသူတို့ဥတီချက်ကတော့ဒီဟာခါနဲ့ထန်တလန်ကြားမှာကျွန်တော်တို့တပ်တွေကိုချေမုံပြီးတော့ထန်တလန်အထိုင်တဲ့စခန်းကိုအင်အားဖြည့်ပြီးတော့မှနေမြေဆူမိုးဖို့သူတို့ကအဲ့ဒါကြောင့်အဲ့ဒီလိုတိုက်ခိုက်မှုလုပ်တယ်မနစ်ကလည်းအခုနှစ်ပုံစံပါပဲစစ်အင်အားလုံးရင်းနဲ့သူတို့ကလာတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကိုမထိုးဖောက်နိုင်ဘူးအခုဒီနေ့အဲ့ဒီလိုစစ်စင်ရေးပြန်ထိုးလာတာပေါ့ယခုလိုစစ်တပ်ရဲ့ဒီလိုထိုးစစ်စင်လာတဲ့အပေါ်မှာချင်းပူပေါင်းတပ်တွေဘက်ကတုံ့ပြန်တိုက်ခိုက်တဲ့ပြင်ဆင်ထားတဲ့အခြေအနေနဲ့ပတ်သက်ပြီးစလိုင်းထက်နီယခုလိုပြောပြထားပါဗျ။ကျွန်တော်တို့ကသူတို့ဆွဲထားတဲ့ view ဟာသူတို့လက်နက်တွေသူတို့လက်နက်တွေသူတို့လှုပ်ရှားမှုကိုကျွန်တော်တို့ကအတက်နိုင်ဆုံးအဲ့ဒီစစ်စင်ရေးကိုဘလို့တုံ့ပြန်မှုတွေလုပ်မလဲဆိုတာပြင်ဆင်မှုတွေလုပ်တာပေါ့ပြင်ဆင်မှုဆိုတာတတမတ်သေးသွားလုပ်လို့မရပါဘူး။သူတို့လှုပ်ရှားမှုသူတို့အင်အားနဲ့သူတို့လက်နက်အနေအထားတွေပေါ့အဲ့ဒါတွေကအစပေါ်ပြင်ဆင်မှုဆိုတဲ့နေရာမှာကျွန်တော်တို့ချင်းမျိုးသားတက်မတော်တွေမဟုတ်ဘဲနဲ့အဲ့ဒီမှာအခြေချနေတဲ့ဒေတာကကွေတက်ဖွဲ့လေးဖွဲ့နဲ့အဲ့ဒီမှာကျွန်တော်တို့ချင်းမျိုးသားတက်မတော် CNA ကဒီမှာစစ်ကြောင်းမှုအနေနဲ့လုပ်ပြီးတော့ CDF ဆိုဖေးလောက်တူ CDF ရဲ့ဟာခါ CDF ရဲ့ထန်တလန် CDF ရဲ့လေးဖွဲ့ပေါ်အဲ့ဒီလေးဖွဲ့နဲ့ပူးပေါင်းပြီးတော့ပူးပေါင်းစစ်စင်ရေးပြန်လည်ပြီးတုံ့ပြန်တိုက်ခိုက်တာပေါ့စစ်ကောင်စီစစ်ကြောင်းနှစ်ကြောင်းရဲ့အင်အားအခြေအနေနဲ့ပတ်သက်ပြီးလဲ CNA ပြောရေးဆိုခွင့်ရှိသူစလိုင်းထက်နီကသူတို့အခုတခါလာတာတော့150လောက်ခန့်မှန်းတယ်အဲ့ဒီ150ကိုနှစ်ဖွဲ့ခွဲတာပေါ့စစ်ကြောင်းတစ်ကြောင်းမှာ60 90စသဖြင့်အဲ့ဒီလိုခွဲပြီးစစ်ကြောင်းတက်လာတတ်တယ်လို့စစ်ကောင်စီတဲ့ရဲ့စုဖွဲ့လှုပ်ရှားပုံကိုတုံးသက်ပြောသွားပါတယ်ထန်တလန်ကိုစစ်ကောင်စီတပ်တွေရောက်လာနိုင်လားဆိုတဲ့မေးခွန်းကိုတော့ CNA ပြောရေးဆိုခွင့်ရှိသူစလိုင်းထက်နီကကျွန်တော်တို့အနေနဲ့ကတော့မနစ်ကထက်စာရင်ဒီနစ်ကကျွန်တော်တို့မှာတိုက်ရိုက်ခိုက်ရပူပြီးအားကောင်းလာတာပေါ့ပြင်ဆင်မှုလည်းပူအားကောင်းလာတာပေါ့အဓိကကဒေတာကာကွယ်ရေးတပ်ဖွဲ့တွေကစစ်ရေးကျွမ်းကျင်မှုအတွေ့အကြုံတွေရလာပြီးဆိုတော့ကျွန်တော်တို့ကိုဖောက်ထွက်ဖို့တော့လွယ်မှာမဟုတ်ဘူး။ဘာလို့လဲဆိုရင်ကျွန်တော်တို့ဘက်ကပြင်ဆင်မှုအားကောင်းတယ်။သူတို့အင်အားကြည့်ရင်လည်းသူတို့က150လောက်ပဲရှိတယ်။အဓိကသူတို့အားကိုးတာကလေရင်နဲ့လက်နက်ကြီးကိုအားကိုးရတာပေါ့။ဒါပေမဲ့ချင်းတောင်မှာဒီနေ့အထိကဘုံကျဲလေရင်အသုံးပြုတာကဘာမှထိရောက်မှုမရှိပါဘူး။အထီးခိုက်ကြဆုံးဆိုတာကျွန်တော်တို့ဘက်ကအင်မတန်မှနေပါတယ်ဒါကိုလည်းစစ်ကောင်စီကတိမာပါသူတို့လေရင်တုံးတာကလည်းသူတို့မြေပြင်စစ်စင်ရေးမှာအောက်ခြေကနေရှေ့တိုးနိုင်အောင်သူတို့ကလမ်းကြောင်းရှင်းပေးတဲ့အနေထားလောက်ပဲရှိတယ်သူတို့မှမြေပြင်မှာအင်အားမရှိတော့လို့စစ်ကောင်စီကလေရင်ဖိတုံးနေတာ
ယခုလက်ရှိထန်ဒလန်မြို့နယ်တစ်ခုလုံးကိုနယ်မြေစိုးမိုးနိုင်မှုအခြေအနေနဲ့ပတ်သက်ပြီးလဲ CNA ပြောရေးဆိုခွင့်ရှိသူဆလိုက်ထန်နီကယခုပြောပြသွားပါတယ်ထန်ဒလန်မြို့ပေါ်မှာတော့စစ်တပ်နဲ့ကျွန်တော်တို့ချင်းပူပေါင်းတပ်နဲ့နှစ်ဖွဲ့ရှိတယ်ဒါပေမဲ့စိုးမိုးတဲ့နေရာမှာသူတို့ကအထိုင်းတပ်စခန်းကုန်းပေါ်လောက်ပဲသူတို့ကစိုးမိုးနိုင်နေပေါ့ကျွန်တော်တို့ကမြို့ရဲ့၃ပုံ၂ပုံလောက်ကတော့ကျွန်တော်တို့ကစိုးမိုးထားတာပေါ့လို့ဖြေသွားပါတယ်ထန်ဒလန်မြို့နယ်မှာ CNAF CNA ရဲ့ဌာနချုပ်ပရီတိုရီယာစခန်းရှိတာစစ်ရေးအရှိန်မြင့်နေတဲ့အပေါ်ဌာနချုပ်ကိုဥတီပြစ်မှတ်ထားလာတာလို့ပြောလို့ရပါသလားဆိုတဲ့မေးခွန်းကိုတော့ CNA ပြောရေးဆိုခွင့်ရှိသူဆလိုက်ထန်နီကအဓိကတော့ကျွန်တော်တို့ဗစ်တိုးရီးယားကိုဥတီတာပါပဲအဲ့ဒီလိုဥတီနိုင်ဖို့ရှေ့တန်းမှာကျွန်တော်တို့ကိုထိုးဖောက်နိုင်ဖို့ပေါ့အဲ့ဒါကဘယ်တော့မှထိုးဖောက်နိုင်မှာမဟုတ်ပါဘူးဒီနှစ်လဲအဲ့ဒါပါပဲဘာဖြစ်လို့ဥတီလဲဆိုတော့စစ်ကောင်စီကမင်းအောင်လှိုင်ပြောထားတာ NUG နဲ့ချိတ်ဆက်နေတဲ့အဖွဲ့အစည်းအားလုံးကိုခြေမုံးမယ်ဆိုတာကရှိတာပေါ့ဆိုတော့ကျွန်တော်တို့အတွင်းသတင်းအရဒီနှစ်ချင်းတောင်ကရင်နီနဲ့စကိုင်းတိုင်းကိုလေကြောင်းကနေဖိတိုက်မယ်ဆိုတာကျွန်တော်တို့သတင်းရရှိထားတာရှိတာပေါ့နော်စစ်ကောင်စီရဲ့လှုပ်ရှားမှုကအားလုံးကတည်ပြီးသားပဲသူဘယ်လန်းကိုရှောက်မယ်ဆိုတာကျွန်တော်တို့ပြည်သူတွေကအစကျွန်တော်တို့ကတည်ပြီးသားပဲသူတို့ကသူတို့မြန်မာနိုင်ငံရေးမှာရေရှည်ရည်တည်နိုင်ရေးပြီးတော့သူတို့နိုင်ငံရေးထွက်ပေါက်တစ်ခုအနေနဲ့ချင်းတောင်နေမဟုတ်ဘူးတပြည်လုံးကိုအဲ့ဒီလိုလုပ်နေတာအားလုံးအသိပဲသူတို့ကတော့ဆက်လုပ်နေမှာပဲစစ်ကောင်စီပြုတ်ကျဖို့အတွက်စီရင်နီအပြင်တန်ခင်းတမန်ခင်းကအစားဘက်ပေါင်းဆောင်ကနေကျွန်တော်တို့ပြင်ပြီးတော့မဟာမိတ်ညီကိုတွေမြေပြန့်က NUG PDF တွေနဲ့တော့ကျွန်တော်တို့ကပေါင်းပြီးတော့ဟန်ချက်ညီညီဆက်လက်ပြီးတော့တုတ်ပြန်တိုက်ခိုက်သွားမှာပဲလို့ဆိုပါတယ်ဒီလိုတုတ်ပြန်ဖို့ဆိုတာမှစီရင်အရှိန်တပြိုင်တည်းဖော်ဆောင်ဆောင်ရွက်ဖို့ဆိုတာမျိုးဖြစ်လာနိုင်လားဆိုတဲ့မေးခွန်းကိုတော့တပြိုင်တည်းဆိုတာထက်ကျွန်တော်တို့ကပူးပေါင်းတိုက်ပွဲတွေဝင်မဲ့စီရင်တုံ့တက်မှုတွေကိုကျွန်တော်တို့ထိပ်ပိုင်းခေါင်းဆောင်တွေကလုပ်ပြီးအမြဲတမ်းချိတ်ဆက်မှုတွေလုပ်နေတာပေါ့ဒီနေရာမှာကျွန်တော်တို့ပူးပေါင်းတိုက်မယ်ဆိုတာထက်ရှိတဲ့နေရာအတီးတီးကနေစစ်ကောင်စီကိုဖြုတ်ချနိုင်အောင်အလင်းတင့်ရင်တင့်တယ်လို့ပေါ့တိုက်ပွဲဆိုတာပူးပေါင်းတိုက်မယ်ဆိုတာတနေရာနဲ့တနေရာစစ်စင်ရေးကတူမှာမဟုတ်ဘူးတနေရာနဲ့ပူးပေါင်းတိုက်မယ်ဆိုတာကမြေပြင်စစ်စင်ရေးအခြေအနေမှာကအဓိကမူတည်တယ်ဒါမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့အစဉ်တင့်တဲ့အချိန်ကျွန်တော်တို့ဘက်ကအားတာတဲ့အချိန်အဲ့ဒီလိုပဲကျွန်တော်တို့ကစစ်ရေးကအဲ့ဒီလိုဖော်ဆောင်ကြတာပေါ့လို့ CNA ပြောရေးဆိုခွင့်ရှိသူဆလိုက်ထန်နီကဆက်ပြောသွားတာဖြစ်ပါတယ်ချင်းပြည်နယ်ဟာခါနဲ့ထန်တလန်မြို့နယ်ကြားနိုင်တိုက်ပွဲများဆက်လက်ဖြစ်ပွားခဲ့ပြီးဇွန်လ5ရက်နေ့6ရက်တိုက်ပွဲများတွင်ချင်းပူပေါင်းတပ်ဖွဲ့မှရဲဘော်4ဦးကြာဆုံးခဲ့ကြောင်းလည်းသိရပါတယ်အဆိုပါဖြစ်ပွားခဲ့သည့်တိုက်ပွဲတွင်ချင်းမျိုးသားတမတော် CNA မှရဲဘော်3ဦးCDF ဆိုဖီမှာရဲဘော်2ဦးကြာဆုံးခဲ့တယ်လို့သိရပါတယ်။ CDF ဆိုဖီကရင်းတို့တပ်ဖွဲ့ဝင်2ဦးကြာဆုံးမှုအပေါ်ဝန်내ကြောင်းထုတ်ပြန်ထားပြီးဟာခါနဲ့ထန်တလန်ကြားလုံခတ်စစ်စင်ရေးတွင်နိုင်ငံနှင့်လူမျိုးအတွက်စစ်ကောင်စီနှင့်ရင်းဤလက်ပါစီအကြမ်းဖက်စစ်တပ်အားတော်လန်တိုက်ပွဲဝင်ရင်းရှေ့တန်းတနေရာ၌အသက်ပေးလူခဲ့သည့်အသက်22နှစ်အရွယ်ရဲဘော်စလိုက်စတန်လင်ငွန်ထားကုံဤပေးဆက်မှုအပေါ်လေးစားဂုဏ်ပြုကြောင်းကြံ့ရင့်သူမိသားစုများနှင့်ထပ်တူဝန်내ကြေကွဲကြောင်းCDF ဆိုဖေကထုတ်ပြန်ခဲ့ပါသေးတယ်။ချင်းမျိုးသားတက်မတော် CNA မှကြာဆုံးရဲပေါ်များမှာဆလိုက်ငုံကျုံရံဆလိုက်ဆန်ပွေနဲ့ဆလိုက်နိုင်မနာထန်တို့ဖြစ်တယ်လို့သိရပါတယ်။